အားလုံးမင်္ဂလာပါ။ကျန်မာဒီနေ့ Grade 12 Mathematics သင်ရိုးသည် Chapter 3 Analytical Solid Geometry ဆိုတဲ့ခန်းလေးမှာကျန်မာ 3.3 Parallels, Screw and Perpendicular Lines ဆိုမှာကျန်မာ Parallel Line ကိုဆွေးနွေးပြီးသွားပြီ။ဒီနေ့တော့ Screw Line တွေကိုကျန်မာကဆွေးနွေးပြီးမယ်။ဒါဆို Screw Line ဆိုတာဘာလို့ In Space ကျန်မာတို့ 3D ပေါ့နော်။သုံးဘက်မြင်ဝင်ရိုးပါတယ်။အဲမှာဆိုရင် there are pairs of line there ဆိုရှိတယ် pairs of line ဆိုတာမြင်းကြောင်းလေးနှစ်ကြောင်းရှိတယ်သုံးပတ်မြင်ပုံလေးမှာအဲမြင်းကြောင်းလေးနှစ်ကြောင်းက that are neither parallel nor intersect parallel ဆိုတာပြိုင်တာ intersect ဆိုတာဖြတ်တာအဲမြင်းကြောင်းနှစ်ခုကတစ်ခုနဲ့တစ်ခုပြိုင်လဲပြိုင်မနေဘူး intersect ဖြတ်လဲမဖြတ်တော့ဘူးအဲ့လိုမျိုးမြင်းကြောင်းစုံတွဲလေးတွေရှိတတ်ပါတယ်သုံးပတ်မြင်ပုံလေးတွေမှာဒီကြောင်နှစ်ခုဒီတစ်ခုနဲ့တစ်ခုပြိုင်လဲမပြိုင်သလိုတစ်ခုနဲ့တစ်ခုဖြတ်လဲမဖြတ်ဘူးဆုံလဲမဆုံဒီလိုမြင်းကြောင်လေးတွေရှိနိုင်ပါတယ် these pairs of line ဒီလိုမြင်းကြောင်လေးတွေကိုခုနလိုပြိုင်လဲမပြိုင်ဖြတ်လဲမဖြတ်တဲ့မြင်းကြောင်လေးတွေကိုတော့ခေါ်တဲ့ screw line လို့ခေါ်တယ်ဒါဆို screw line ဆိုဘာလို့လဲဖြစ်ွားဘာလဲမင်းတို့သိပါပြီဒါဆိုပုံစံတို့တဲ့အခါမှာမင်းတို့ screw line ဖြစ်ကြောင်တက်တည်ပြပါလို့ပြောရင်မင်းတို့ကသူကိုဓာတ်ရိုက်တက်တည်ပြလို့မရဘူးဒါဖြစ်လို့စကရူဖြစ်ပါတယ်ဆိုရင်တက်တည်ပြလို့မရဘူးမရတော့မင်းတို့ကဗျောင်းမြန်တက်တည်ပြရတယ်ဘယ်လိုဖြစ်ပြရလဲဆိုတော့အရင်ဆုံးအိုက်ငင်းချောင်းနှစ်ချောင်းဒီမပြိုင်ချောင်းတက်တည်ပြမယ်ပြီးတော့ရင်တစ်ခုနဲ့တစ်ခုမဖြတ်ချောင်းတက်တည်ပြမယ်အဲ့လိုမျိုးမပြိုင်လဲမပြိုင်ဘူးတစ်ခုနဲ့တစ်ခုမဖြတ်လဲမဖြတ်ဘူးဆိုတော့တေးကြရဲသူတို့ကလိုအောင်ဆိုတော့စကရူ line ဖြစ်သွားပြီအကြောင်းမလို့စကရူ line ဆိုဒီမှာပြိုင်လဲမပြိုင်ဖြတ်လဲမဖြတ်တော့မြင်းနှစ်ချောင်းသူကိုတက်တည်ပြပါလို့ပြောရင်မပြိုင်ချောင်းရင်တက်တည်ပြမယ်ပြီးသွားရင်တစ်ခုနဲ့တစ်ခုမဖြတ်ချောင်းတက်တည်ပြမယ်အဲ့နှစ်ခုကိုတက်တည်ပြနိုင်ရင်စကရူ line ဖြစ်ပြီကဲဒါလေးကို example 5မှာစာလေးလာကြည့်ရအောင် given PQRS ဆိုပြီးတော့ဆင်မောင် point 3ခုပေးထားပါတယ်ဖတ်စာအုပ်ထဲမှာ S မှာဆင်မောင်ဘာလို့ point လေးကိုနေထားလဲဆိုတော့ဖတ်စာအုပ်ထဲမှာအဲ့ဒါလေးကို4လို့လာမပြီးပေးထားပါတယ်ဒါပေမဲ့အောက်မှာတွေ့ပြထားတော့1နဲ့တွေ့ပြထားတယ်ဒါကြောင့်မို့ဆင်မပြင်လိုက်ပါဘူး1လို့ပဲပြင်လိုက်တယ်ပေါ့နော်သူတွေ့ထားတဲ့အချိန်1လို့ပြင်လိုက်တယ် Okay ဆင်မောက် point 4ခုပေးထားတယ် determine စုံဖြတ်ပေး whether the lines PQ and RS are parallel ပြိုင်သလား or screw ဖြစ်သလား or intersect ဖြစ်သလားတဲ့ဒါဆိုရင်ဆင်မောက်ဘာဖြစ်မှန်းတော့မသိဘူးပေါ့နော်ဒါဆိုရင်အရင်ဆုံးပြိုင်သလားလို့မေးတော့ဆင်မောက်တို့ဘာရင်ရှာကြည့်ရမလို့ဆိုတော့the right values ရှာကြည့်ရမှာပေါ့အဲဒါဆိုရင်အရင်ဆုံးဆီယမတာဝန်ကပေးထားတဲ့ point လေးလေးကိုကူချလိုက်မယ် PQRS ပြီးရင်သူလိုချင်တာ PQ နဲ့ RS နဲ့ပြည့်စုံကြအောင် the right value of PQ ရှာမယ် A တန်ဖိုးပြောင်းလိုက်ချင်း602နှုတ်တော့4 Y တန်ဖိုးပြောင်းလိုက်ချင်းနှုတ်9ရေတစ်ထပ်နှုတ်တော့နှုတ်6 Z တန်ဖိုးပြောင်းလိုက်ချင်း4ရေ3နှုတ်တော့ the right value of PQ ပြီးရင် the right value of RS8တန်ဖိုးပြောင်းလိုက်ချင်း -1 နဲ့2နှုတ်တော့ -3 9ရေက3နှုတ်တော့2 1ထက်ရ4နှုတ်တော့ -3 ရေးလိုက်တယ်။ပြီးရင်တို့နှစ်ခုဒီတစ်ခုနဲ့တစ်ခု multiple ဖြစ်လာကြည့်မယ်4နဲ့3နဲ့ရခြားတာရဲ့အနှုတ်6နဲ့1နဲ့ခြားတာရဲ့1နဲ့ -3 နဲ့ခြားတာဒီဘလို့မှ multiple ဖြစ်เสียအကြောင်းကိုမရှိဘူး။ဘယ်တော့တစ်ခုနဲ့တစ်ခု multiple ဖြစ်ရင်ကျွန်တော်ပြိုင်တယ်လို့ပြောခဲ့တာ哦multiple ဖြစ်เสียအကြောင်းကိုမရှိဘူးခဏနေရပြောက်တော့တယ်ဒါဆိုရင်တေးကြရဲဒီနှစ်ကြောင်မပြိုင်ဘူးမပြိုင်တာတော့တေးကြသွားပြီမပြိုင်ကြောင်းပြောရင်ဆင်မဆက်ခွဖြစ်ကြောင်ပြလို့မရဘူးလို့ဆင်မကဆွေးနွေးခဲ့တယ်ဒါကြောင့်မို့ဆင်မဒီကဘာဖြစ်ကြောင်ပြမှာဆိုတော့ intersect ဖြစ်လာဖြစ်လာဆုံးဖြတ်ကြည့် intersect ဆိုတော့ခုဘေးဘယ်ကညီကောင်တို့ကတနည်းအားမှာဖြတ်သွားကြတာခဲဒါဆိုရင်အရင်ဆုံးဆင်မဒီလိုလေးစဉ်းစားမယ် if the point ဆင်မတို့ကသူတို့နှစ်ခုစုံနဲ့ဖြတ်သွားတဲ့နေရာလေးကို hyz လို့ယူဆလိုက်အဲ့ဒီ hyz လေးဒီ PQ ဆိုတဲ့မြင်းကြောင်ပေါ်မှာရှိတယ် RS ဆိုတဲ့မြင်းကြောင်ပေါ်မှာရှိတယ်မြင်းကြောင်နှစ်ခုစလုံးပေါ်မှာရှိမှာပါဆင်မတို့ကစုံနဲ့လို့သုံးလို့ရပါလေဟုတ်တယ်မလားအဲ့စုံနဲ့အမှန်ကို hyz လို့ထားမယ် hyz လေးဒီ PQ ပေါ်မှာလည်းရှိမယ် RS ပေါ်မှာလည်းရှိရတယ်သုံးရစုံမဲ့နေရာလေးပေါ့အဲ့လိုသတ်မှတ်လိုက်မယ်ဆိုရင်ဒီပုံစံလေးကိုဆင်မတို့သုံးရတော့မယ်ဒါလေးကရေးကြမလို့နော်ဆင်မတ်ကဒါလေးကိုသုံးမယ်ဆိုတာသိစေချင်လို့ဆင်မအနေလေးနဲ့ထည့်ပေးထားတာမင်းတို့သိတယ်ဒီ point လေးဒီ PQ ဆိုတဲ့မြင်းကြောင်ပေါ်မှာရှိတယ်ဆိုရင်ဒီပုံစံလေးသုံးလို့ရတယ်ဒါဆိုရင်ဆီယမက H1 Y1 Z1 ဒီ PQ အတွက်ဆိုရင် 2 1 3ကိုသုံးမယ် KLM နေရာမှာဆီယမတို့ဘာသုံးမလဲဆိုတော့ sorry ပါ LMN နေရာမှာဘာသုံးမလဲဆိုတော့ 4 ရဲ့ minus 6ရဲ့ 1 ရဲ့သုံးမယ်ဒါလေးကိုဆီယမသုံးရမယ်ဒီပထမဆုံးကြာဒါဒီ PQ အတွက်ပါ
ဟောဒီရှေ့ရချမ်းဒီ PQ အတွက်နောက်ကချမ်းဒီ RS အတွက် PQ မှာ H1 ဒီဘယ်လိုဆိုတော့2ဟုတ်တယ်နော်တကယ်လည်းမြင်ပါတော့ H1 ဒီ2 plus KO ဆီမှာလို့က constant ဟိုဘက်လည်း K ဒီဘက်လည်း K မှာဆိုလို့ဆီမှာ constant ကိုဒီဘက်ကို S လို့ပြောင်းလိုက်ရဒီဘက်ကို T လို့ပြောင်းလိုက် PQ အတွက် constant က S parameter ပေါ့နော် constant ဆိုတာ PQ ရဲ့ parameter လေးကို S လို့ထားလိုက်တယ် RS ရဲ့ parameter လေးကို T လို့ပြောင်းထားလိုက် K လို့မထားတော့ဘူးမရှိရနောက်H1 နေရာမှာ2ထည့်တယ် L က4မလို့ဆီမှာတော့ 4S 2 plus 4S ဒါ RS အတွက် RS မှာ H1 ကလည်း2ပဲဟုတ်ပြီနော်သူ့ရဲ့ parameter လေးကိုထိလို့ထားတယ်ဒီမှာကြည့်ပါအောင် derivative value က minus 3 လို့2 minus 3t y ကိုသွားမယ်ဒီမှာ y1 minus 6s ဒီတော့အဲ့မှာ y1 2 sorry ပါဒီမှာပါ y2 က3plus 2t ရမယ်နော်ဇက်သွားမယ်ဟောဒီမှာ z1 က3 3 plus 1s ဒီဒီမှာ z1 4 minus 3t ဒီပုံသင်ကြီးလေးကိုပဲယူသုံးတာပါကျမတို့ p2 အတွက်ဆိုရင် p က2 1 3ဒီ h1 y1 z1 ဖြစ်ပြီးတော့ rs အတွက်ဆိုရင် r ရဲ့2 3 4ဒီ h1 y1 z1 ဖြစ်ပါတယ်ဟောဒီ parameter လေးတွေ p2 ရဲ့ sorry ပါ p2 ရဲ့ derivative value လေးတွေကိုဒီမှာသုံးတယ် rs ရဲ့ derivative value လေးတွေကိုဒီမှာသုံးတယ် p2 ရဲ့ derivative parameter လေးကို s လို့ပြောင်းလိုက်တယ်ကျွန်တော် rs ရဲ့ parameter လေးကို t လို့ပြောင်းလိုက်တယ်ဒါလေးက p2 နဲ့ rs line ပေါ်မှာဒါ hyz ဆိုတဲ့ point လေးရှိခဲ့ရင်ဆိုပြီးတော့ဆီမှာမချမ်းခွဲရေးလိုက်တယ်ကျွန်တော်အခုရှာမှာဘာလို့ရှာမှာလဲ intersect ဖြတ်သွားကြောင်းရှာမှာကျက်တယ်ဆိုတော့သူတို့ဒီတနည်းအားမှာစုံတယ်အဲ့စုံတဲ့အမှတ်လေးကိုဆီယမ HYZ လို့ထားတာတူညီတဲ့တနည်းအားမှာစုံတာဒါကြောင့်မလို့ဒါလေးဒီပတ်သက်စီထားတာလေဒါပေမဲ့သူတို့နှစ်ခုကိုဖြတ်တယ်လို့ယူဆလိုက်မယ်ဆိုရင်တနည်းအားလေးမှာစုံမှာဟောဒီ H နဲ့ဒီဘက်က H နဲ့တူမယ်ဟောဒီ Y နဲ့ဒီဘက်က Y နဲ့တူမယ်ဟောဒီ Z နဲ့ဒီဘက်က Z နဲ့တူလိုက်မယ်ဆိုရင်ဆီယမကဒီလိုလေးရလာလိမ့်မယ် equation လေးတုံးကြဘယ်ရရလာလဲဆိုတော့ခုနကပြောတဲ့pq တွက် h ကဲ rs တွက် h ကဲကိုညီလိုက်တယ် pq တွက် y ရဲ့ rs တွက် y ကိုညီလိုက်တယ် pq ရဲ့ z နဲ့ rs ကဲ z ကိုညီတယ်ဘာကြောင့်ညီလဲဆိုတော့တူညီသောတနေရာမှာ intersect ဖြတ်မှာမလို့ဆီမှာညီလိုက်တယ်ညီပြီးတော့ equation ၃ယောက်ရှင်းတာတော့မင်းတို့ရှင်းတတ်ပါလေမတိခိနှလုံးနဲ့ဟောခက်ဆောင်တဲ့မှာသူဘာတွေရှင်းလဲမသိဘူးဆီမှာတော့လွယ်လို့1နဲ့3နဲ့ရှင်းတယ်ဘာကြောင့်လဲဆိုတော့ minus 3t minus 3t ဆိုတော့လမ်းပြီးရှင်းလို့ရတယ်ဆိုတော့ဆီမှာ equation 1နဲ့3ကိုနှုတ်မှာနှစ်ထရ3ကိုနှုတ်တော့ကျမတို့ minus 1 4s ထရ 1s ကိုနှုတ်တော့ 3s နှစ်ထရ4ကိုနှုတ်တော့ minus 2 3t နဲ့ 3t နဲ့နှုတ်လိုက်တော့ကြီးသွားတယ်အဲ့ဒီကနေ 3s ကိုရှာလာကျမရှာဒီလိုရှာလိုက်တယ်ဘယ်လောက်ရအောင်ဆိုတော့ minus 1 by 3 equation 1နဲ့3ကိုရှင်းတာ s term ကို minus 1 by 3ရတယ်အဲ့ဒီ s term ကို equation 3မှာပြန်သွင်းတဲ့အခါမှာ t term လေးဘယ်လောက်ရအောင်ဆိုတော့ကျမမရှင်းပြရအောင်နော် 4 by 9ရတယ်ဒါမင်းတို့သိပြီလား equation 1နဲ့3ကိုဖြည့်ရှင်းလိုက်တဲ့အခါမှာ s tan mod က minus 1 by 3 t tan mod က4 by 9ရတယ်။အဲ့ဒီ s နဲ့ t tan mod လေးကိုဟောဒီ2နေရာမှာ equation 2မှာအစားပင်တည်လိုက်လို့နှစ်ဖက်ကညီနေမယ်ဆိုရင်ဗျာဘယ်ဘက်ချမ်းမှာ s ကိုသိမယ်ညာဘက်ချမ်းမှာ t ကိုသိမယ်တော့ဒီမှာညီများချင်းလို့သုံးတာနှစ်ဖက်ကညီတော့တယ်ဆိုရင် equation 3ကိုလည်းပြည့်လဲစေတာပြည့်လဲစေရဆိုရင်သိကြတယ်အဲ့ဒီကြောင့်နှစ်ခုဖြတ်ပါမပြည့်လဲစေဘူးဆိုရင်မဖြတ်ဘူး okay ပြောနေကြတယ်လောက်ကြည့်အောင်ဟောဒီရလာတဲ့ s နဲ့ t နဲ့တန်ဖိုးနှစ်ခုကို equation 2မှာဘယ်ရောညာရောတကြိုင်တစ်ထဲတွင်းမယ်။ဘာကြောင့် equation 2မှာတွင်းတော့ဆီမှာ1နဲ့3ကိုဖြည့်ရှင်းခဲ့လို့ကျန်တဲ့နောက်ဆုံး equation က equation 2မလို့ဆီမှာနောက်ဆုံးမှတွင်းတာ the last equation ပေါ့ဖြည့်ရှင်းမှုကကျန်လာ။ဘယ်ဘက်ချမ်းမှာ s တန်ဖိုးထည့်တယ်ညာဘက်ချမ်းမှာ t ထည့်တယ်ဆီမှာရှင်းတယ်။ကျိုးသားပန်းသာရှင်းလိုက်တဲ့အခါမှာဘယ်ဘက်ချမ်းက3ရတယ်ညာဘက်ချမ်းက3 8 by 9ရတယ်။ညီလားဆိုတော့မညီဘူး။မညီဘူးဆိုတော့မပြေလည်လို့ပေါ့။ तू ကညီညာချင်းလို့ပြေးတာ။အစားသွင်းလိုက်ညီလေးရမှာ။အဲ့ဒါအစားသွင်းလိုက်တာကမညီဘူးဆိုတော့ဟောဒီထွက်လာတဲ့ s နဲ့ t tan ကိုဒီ1နဲ့3ကိုပြေးလည်စီပြင်မယ်။2ကိုတော့မပြေးလည်စီဘူး။ the values of s and t are do not satisfy မပြေးလည်စီဘူး။ဒီ equation 2ကိုမပြေးလည်စီဘူး။မပြေးလည်စီဘူးဆိုရင်ဒီ equation 3ခုလုံးကပြေးလည်စီတဲ့အဖြစ်မရှိဘူးပေါ့။There is no solution ဖြစ်မရှိဘူး for the system of equation ဟောဒီ system of equation သုံးကြောင်းစလုံးကိုပြင်လဲစေတဲ့အဖြစ်မရှိဘူးမရှိရင်အဲ့မြင်ကြောင်းတစ်ခုနဲ့တစ်ခုမဖြစ်ဘူး။ဒ
the lines here do not intersect each other ပေါ့နော်တကြောင်းနဲ့တကြောင်းမဖြတ်ဘူး full stop ချကိုပြန်ခဲ့တယ်ဒါဆိုရင်ကျွန်တော်တို့ဒီရှေ့မှာတက်တည်ပြတာ P2 နဲ့ IS ကမပြိုင်ဘူးဆိုတော့တက်တည်ပြပွားပြီအခုလည်းထပ်ရှာလိုက်တာတစ်ခုနဲ့တစ်ခုမဖြတ်ဘူးမပြိုင်လည်းမပြိုင်ဘူးမဖြတ်လည်းမဖြတ်ဘူးဆိုတော့တေကြပြီငါတို့လိုချင်တဲ့ P2 နဲ့ RSC ကအာဆက်ခရူလိုင်းနှကောင်စလုံးဒီဆက်ခရူဖြစ်နေတဲ့ line စီပြိုင်လဲမပြိုင်တစ်ခုနဲ့တစ်ခုမဖြတ်လဲမဖြတ်တဲ့ရင်းချောင်းတွေပါရမယ်ထင်တယ်နော်ဒီပုံလေးကိုလေ့လာလိုက်မယ်ဆိုဘာလေးပါထပ်ရွားနိုင်လဲဆိုတော့အကဲညာနောက်ပုံစံမှာရင်းချောင်းနှစ်ခုတွေတစ်ခုနဲ့တစ်ခုဖြတ်နေသလားလို့မေးဒီလိုမျိုးလေးသွားရှာလိုက်ရပြီပေါ့ဆရာမတို့အဖြေ equation 3ချောင်းထွက်လာရင်နှစ်ချောင်းနဲ့တန်ဖိုးကိုရင်းရှာနောက်ဆုံးကျန်တဲ့ချောင်းမှာအစားသွင်းကြည့်လိုက်လို့ပြေလဲစီဆိုရင် intersect ဖြစ်တယ်မပြေလဲဆုံးဆိုရင် intersect မဖြစ်ဘူးရမယ်လို့ထင်တယ်เนาะဒါဆိုရင် circle ဖြစ်လားလို့မေးရင်အရင်ဆုံးဘာလောက်ကတော့မပြိုင်ချောင်းတက်တည်ပြပါပြီးတော့ရင်မဖြတ်ချောင်းတက်တည်ပြပါဒါဆိုရင်နောက်ဆုံးကျန်တဲ့ဖြေဒီသူတို့နှစ်ခုဒီတစ်ခုနဲ့တစ်ခု circle line ဆိုတာပေါ်လာပါလိမ့်မယ်ကဲဒီနေ့တော့ဒီလောက်ပါပဲအားလုံးကိုနေစစ်တင်ပါတယ်